မြန်မာထိုင်းနယ်စပ်မြောက်ပြည်မြို့နယ်မှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်မဲဆောက်မြို့ဘက်ကိုထွက်ပြေးလာတဲ့မြန်မာစစ်ဆောင်တုံးထောင်ဤပေါကိုထိုင်းအစိုးရကခုံလုံးခွဲပေးထားတယ်လို့သိရပါတယ်။မြောက်ပြည်မဲဆောက်ချစ်ကြည်တဒါအမှတ်နဲ့ဤမှာဣပိလ19ရက်ညကစပြီးတိုက်ပွဲတွေအပြစ်ဒဏ်ဖြစ်ပွားခဲ့တာပါ။အဲ့ဒီနောက်တိုက်ပွဲပြစ်ဒဏ်ဖြစ်ပွားခဲ့ပြီးဒေသခံတွေဟာဣပိလ20ရက်နေ့ကစတင်ပြီးထိုင်းနိုင်ငံဘက်ကကိုထွက်ပြေးတိတ်ဆောင်ခဲ့ကြတာပါ။မြန်မာစစ်ဆောင်တုံးထောင်ကျော်ကိုထိုင်းအာဏာပိုင်တွေကယာယီစစ်ဆောင်စခန်းလို့ခေါ်တဲ့နေရာမှာချထားပစ်ထားတယ်လို့အဲ့ဒီဆက်ရှောင်းစခန်းကိုရောက်ရှိနေသူတဦးကအခုလိုပြောပါတယ်။ Oh wow ဆက်ရှောင်းနာကတော့ဒီဘက်ဝယ်စာဖြစ်တဲ့20ရာနှစ်ပြည်အနေရှောင်းတာပေါ့။ဒီထိုင်းလူတွေအတားတွေထုတ်ပြန်ကြတာတော့2900ကျော်နဲ့3000ကျော်မှရှိတယ်။စစ်သားရင်းနေရာတော့ရပဲနည်းနည်းလေးအရင်20ရာနှစ်ကတတိမာသူတို့အားပါလဲဆိုတော့ကတ်တဝါရီကြီးကိုသူတို့ဘက်မှာအခု23ရာနှစ်မှာထိုင်းဝန်ရှိတော့ဖို့ရှိတယ်။အဲ့ဒီတော့ဒီအရေကိုပြပြီးကြောက်ပါပြန်လွတ်မဲ့ခြင်းပါတယ်။မြောက်ဒီဖက်မှာတိုက်ပွဲပြင်းထန်လာချိန်အရေးပေါ်ဆက်ဆောင်လာမဲ့မြန်မာတွေကိုဖုံးလို့ကြီးအကြောင်းလေးကြောင်းမှဆက်ဆောင်စကန်ဖွင့်လက်ပြီးနေရာချပေးမယ်လို့မဲဆောက်မြို့တော်ကပြောကြားခဲ့ပေမဲ့နေရထိုင်ရေးအစမပြေမှုတွေအများပြားရှိတယ်လို့ဆက်ဆောင်ကူညီပေးနေသူတို့ကအခုလိုပြောပါတယ်။ဆောင်းလာတော့ဗျာအမှန်မှန်တော့အောက်မှာတမန်တလင်းအခင်းလေးနဲ့ဘောကအမိုးလေးနဲ့ရှိတဲ့နေရာမျိုးဆိုရင်တော့အဆင်ပြေတာပေါ့ဗျာနော်။အခုကျတော့ဒီကန်နဖူးကဒီတရိတ်ဆန်မှုကြီးခြံဆိုတော့ဗျာအခင်းရလဲအောက်မှာလဲဗျာဘာမှမခင်းတော့ဗျာမြေကြီးပဲဗျာနော်တဲတွေပဲရှိတာဗျာနော်တဲတွေပဲရှိလာတာအဲ့ဒီပုံမှာပဲကျွန်တော်တို့ဖြာခင်းပြီးထားတဲ့ခါကျတော့ဆက်ပြီးတော့အဆင်မပြေလောက်ပေါ့ဗျာနော်ဒီကနည်းနည်းကောင်းတဲ့နေရာလေးဆိုရင်အဆင်ပြေတယ်ပေါ့နော်နောက်စားရေးတော့ရေးဘာဒီနောက်ရေးစေးဝါးကလည်းကျွန်တော်တို့ဒီအတင်းအမှရှိနေတဲ့ဒီအလူရှင်တွေရက်ဖက်အဖွဲ့ကြီးတွေလည်းကူကြတာပါဗျာတကယ်ပြောကျတော့အစိုးရအနေနဲ့ကျတော့ဆက်ပြီးတော့ဘာမှတိတ်မလုပ်ပြရပါဘူးသူတို့ကဗျာကော်ဒီနေတ်လုပ်ပေးတဲ့သဘောပဲဗျာနော်လက်ရှိမှာမြန်မာဆက်ဆောင်တွေကိုမဲဆောက်မြို့ကမြန်မာအတိုင်းဝိုင်းနဲ့ဆက်ဆောင်အရေးကူညီပေးနေသူတွေကနေရာထိုက်ခဲနဲ့အစားအသောက်တွေကိုတွားရောက်ကူညီပေးနေတာရှိပါတယ်။စတာစားတော့ကြုံတာပေါ့။ဘာဖြစ်လို့ကြုံလဲဆိုရင်တော့ပထမဦးဆုံးကအကုန်လုံးလုံလုံလောက်လောက်မရှိဘူးလေ။နောက်ပိုင်းတော့လုံလုံလောက်လောက်ရှိလာတယ်။တိုးတော့လဲပစ္စည်းရအပြင်မှာထားပြီးတော့အတွင်းကိုပို့တာပါညာတွေမှာနောက်ကျလို့နည်းနည်းပါးပါးပျက်စီးတာတွေလည်းရှိတာပေါ့။နည်းအနည်းငယ်များတော့အခက်အခဲရတော့ရှိတာပေါ့။ပဲစင်းလုံးချောနိုင်ပါမယ်။အဓိကအခုလောလောဆယ်တော့တခြားပစ္စည်းတွေကတော့တော်တော်များနေပါလေဒါပေမဲ့ထမင်းနဲ့ဟင်းပဲအဓိကကြတာပေါ့နော်။ဘာဖြစ်လို့လဲဆိုရင်အိုးခွဲပကံမပါလို့လေဒီမမားတွေပေးနေတော့လေဘာမှအဆင်မပြေဘူးလေသူတို့မှပြုတ်စားလို့မရတာဟုတ်လား။ခိုင်းရနာရှင်တွေကလည်းအဲ့လောက်ထိလိုက်ပြီးတော့ပြုတ်ပြီးတော့မကျွေးနိုင်ဘူးလေ။အဲ့တော့အဓိကလိုအပ်တာကတော့မနက်ထမင်းနေလေထမင်းညထမင်းဟင်းပေါ့နော်စားတော့တဲ့ပစ္စည်းရေးစေးမိန်းကလေးသုံးအသုံးဆောင်လေးတွေအဲအဲ့လိုမျိုးတွေကတော့အရေးကြီးတာပေါ့မဣပိလ21ရင်းနဲ့ဒီကနေ့ဣပိလ22ရင်းတို့မှာမြောက်ဒီဘက်မှာတိုက်ပွဲတွေညှိနှိုင်းနေတာကြောင့်ထိုင်းဘက်ကရောက်ရှိနေတဲ့ဆက်ဆောင်အချို့ဟာကိုယ်သဘောနဲ့ကိုယ်ပြတ်သွားတဲ့မျိုးရှိနေတယ်လို့ကြံနေခဲ့တဲ့စခန်းတွေမှာလည်းဆက်ပြီးရှိနေသေးတာကြောင့်အလူရှင်တွေအနေနဲ့အစင်သက်စားတော့လို့ရတဲ့ထမင်းထုံးနဲ့ရေတပ်ဘူးမုတ်အမျိုးသမီးသုံးဆောင်ပစ္စည်းတွေအပြင်ကလေးတွေအတွက်နူပူးတွေကိုတွားရောက်ကူညီပေးဖို့လိုအပ်တယ်လို့ဆက်ဆောင်ရေကူညီပေးနေသူတွေကတိုက်တော်ပြောဆိုထားပါတယ်မြောက်ဒီမျိုးစောက်တခလာနဲ့ခေါငါကိုပြီးခဲ့တဲ့ဧပြီလ17ရက်နေ့မှာတိုက်ခိုက်သက်ယူပြီးနောက်မြောက်ဒီမျိုးကိုစစ်ကောက်စီကလေကြောင်းမှဘုံကျက်တိုက်ခိုက်မှုတွေအချိန်မရေပြုတ်လောက်လာနိုင်တာဆိုပြီးဒေသခံတွေလှုပ်ချော်ရမှနေထိုင်ကြဖို့အဲ့ဒီနေ့မှာပဲကင်အမျိုးသားစည်းရုံး KNU ကတတိပေးထုတ်ပြန်ခဲ့ပါတယ်ဧပြီလ20ရက်နေ့နနက်ပိုင်းကတိုက်ပွဲမှာစစ်ကောက်စီမှ Y22 နဲ့ MI25 လေယာဉ်များနဲ့တိုက်ခိုက်ခဲ့တယ်လို့လက်နက်ကြီးတွေနဲ့လည်းပက်ကတ်တိုက်ခိုက်ခဲ့တယ်လို့ KNU ကယမန်နေ့ဧပြီလ21ရက်နေ့မှာထုတ်ပြန်ထားပါတယ်ဒါအပြင်စစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုတွေကြောင့်နေအိမ်အဆောက်အဦနဲ့အရသာတိုက်ခတ်မှုတွေရှိတယ်လို့ KNU ကအသိပေးထားပါတယ်ခင်ဗျာ။မြစီမှာဒေနာဆက်လက်တင်ဆက်နိုင်မှုတို့အတွက်သင်ရဲ့ပံ့ပိုးမှုကိုလိုအပ်နေပါတယ်။ဒါကြောင့်အခုပဲပံ့ပိုးမှုကိုစတင်လိုက်ပါ